အားလုံးပဲမြင်ပါဗျာ Crypto ရဲ့ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုဒီ video မှာတင်ဆက်ပေးသွားမယ့်အကြောင်းကတော့ဒါကိုယ့်ရဲ့ VMware workstation ပေါ်မှာ ESXi ကိုဘယ်လိုမျိုး install လုပ်မယ်ဆိုတော့တင်ဆက်ပေးသွားမှာပေါ့နော် Okay ESXi ကို install လုပ်မယ်ဆိုလို့ရှိရင်ဒါ ESXi Hypervisor နဲ့ပေါ့နော်သူတို့သက်ဆိုင်ရဲ့ဘာ file ရောက်ဖို့လိုလဲဆိုရင် ISO file ရောက်ဖို့လိုလဲအဲ့ဒီ ISO file ကိုတွားပြီးတော့ down ရမယ်ပေါ့ Okay ဘာမှ download ရတယ်ဆိုရင်ဒါ VMware ကနေပြီးတော့ဒါ trial version အနေနဲ့ပေးထားတယ်ဒါ VMware Hypervisor file ရှိတယ်အဲ့ဒါကိုတွားပြီး down ရမယ် Okay တွား down မယ်ဆိုရင်ဘာရှိတယ်ဆိုရင်ဒါ Google မှာပေါ့နော် VMware customer connect လို့ရိုက်လိုက်ရပြီးတော့လို့ရှိရင်အမှန်ဘာလုပ်မလဲဆိုရင်အဲ့ဒီ website မှာကိုယ်တိုင် account တစ်ခုကို register လုပ်ပြီးပဲဆိုရင်အဲ့ဒီ account နဲ့ login ဝင်ပြီးတော့ product ကိုဘာလုပ်လို့ရလဲဆိုရင်ခုနက ISO file ကို download ဆွဲလို့ရတယ်ဒါပေမဲ့ဒီကိုယ့်ရဲ့ account က register ဖြစ်သွားပြီး login ဝင်လို့ရသွားပြီမဲ့လေအဲ့ဒီ account ကို VMware ကနေပြီး verification လုပ်သေးတယ်အဲ့ဒီ verification လုပ်တဲ့ process ကိုစောက်ရသေးရပါတော့တချို့တလေကြတော့3ရက်နဲ့ကြာတယ်တချို့တွေကြတော့9ရက်လောက်ကြာရပါတော့အဲ့လိုမျိုး verification process ကိုယ့်ရဲ့ account ဒီ verify ဖြစ်သွားပြီဆိုမှဘာရမှာလဲဆိုရင် VMware product တွေကို download ဆွဲလို့ရမယ်အဲ့လိုမှမဟုတ်ဘူးဆိုရင် VMware product တွေကို download ဆွဲလို့ရမှာမဟုတ်ဘူးဒါကြောင့်မို့ဒီ video ကိုကြည့်နေတဲ့လူတွေအနေနဲ့ဒါကိုဒီအကောက်ဖွင့်လိုက်ပြီး login ဝင်လိုက်ပြီးဆိုတာနဲ့ VMware product ကို download ဆွဲလို့ရမှာမဟုတ်သေးဘူးကိုအနေနဲ့ရက်အတော်တန်ဆောက်ပြီးတော့မှကိုအကောက်ဖွင့်ထားတဲ့ email တွေကိုကိုယ့်ရဲ့ VMware account ဒီ verify ဖြစ်ပြီးဆိုတော့မှမလုပ်လို့ရမှာလေကျွန်တော်တို့ဒီ trial version ကိုစပြီးသုံးလို့ရမှာ Okay အဲ့လိုမျိုး trial version ကိုသုံးလို့ရမှာဖြစ်တဲ့ကြောင့်မလို့ဘယ်မှာသွားပြီး download ဆွဲမယ်ဆိုရင်ဒါ VMware customer connect ထဲကိုသွားမယ်ဒီမှာကျွန်တော်ရဲ့ account နဲ့ login ဝင်ထားပြီးသားပေါ့အဲ့ဒီထဲမှာဘယ်ကိုသွားမယ်ဆိုလို့ရှိရင်ဒါ all product ထဲကိုသွားမယ်Okay အဲ့ဒီ product မှာအများကြီးရှိတယ်ဘယ်သွားမယ်ဆိုရင် VMware VCP-DCV ကိုသွားမယ် Okay အဲ့ဒီမှာဗါလဲဆိုရင်ဒါ VMware VCP-DCV မှာ version အမျိုးအစားရှိတယ်ကျွန်တော်တို့ရဲ့ Hypervisor ဒါ version အမျိုးအစားတွေ 7.0 လို့ 6.7 6.5 အဲ့ဒီထဲမှာနောက်ဆုံး latest version ဖြစ်တဲ့ 7.0 ကိုယူမယ်ပြီးသွားရင်အဲ့ဒီထဲမှာဘာရှိသေးလဲဆိုရင်ဒါသူဒီ essential လား essential plus လား standard လား enterprise လားဆိုပြီးတော့မှအမျိုးအစားတွေခွဲသေးတယ်အဲ့ဒါကဘယ်အရာတွေနဲ့ပဲဆိုင်ရဆိုရင်ကျွန်တော်တို့ဒီဒါ paid version license အနေနဲ့သုံးပါဒါရဲ့စဉ်းစားမှာကျွန်တော်တို့ကဘာလဲဆိုရင်အခုက testing အနေနဲ့ပဲဒါကိုယ့်ရဲ့ local မှာစမ်းကြည့်နေတာဖြစ်တဲ့ကြောင့်မို့ကိုဒီ trial version ကိုသုံးပါ Okay trial version ကိုသုံးပါဖြစ်တဲ့ကြောင့်မို့ကိုဒီဘာပဲယူမယ်ဆိုရင် standard ကိုပဲယူမယ် standard ကမှာဒါဘာလဲဆိုရင် VMware Hypervisor Okay ESXi တနည်းအားဖြင့် VMware Hypervisor ESXi အဲ့ဒါကိုယူမယ် go to download ကိုသွားလိုက်Okay အဲ့ဒီမှာဘာရှိလဲဆိုရင်ဒါ offline panel နဲ့ ISO image ဆိုတာရှိရကျွန်တော်တို့ဒီဘာကို download ဆွဲမယ်ဆိုရင် ISO image file ကို download ဆွဲမယ် Okay ဒီမှာ download now ကိုနှိပ်လိုက် Okay ကျွန်တော်ဒီ account login မဝင်ရသေးလို့ login ဝင်ရမယ် Okay Okay ဒီမှာ I am creation condition နေပြီးပါရင် download ဆွဲသွားလိုက် Okay ဒီမှာကတခုတတိထားမှာပါလဲဆိုရင်ကျွန်တော်ဒီ file ရှိနေတဲ့အတွက်ကြောင့်မို့ဒီ file ကို download မဆွဲတော့ဘူးကျွန်တော်ပြန်ဖြတ်လိုက်မယ်ကျွန်တော် download free download လုပ်ပြီးသားပါเนาะ Okay ဒီမှာတခုတတိထားမှာပါလဲဆိုရင်ဒီလိုမျိုး download နောက်ကိုနှိပ်လိုက်ပြီးမယ်ကျွန်တော်ကတော့ကျွန်တော်ရဲ့ account ဒီ verify နဲ့ဖြစ်ပြီးသား product registration နဲ့လုပ်ပြီးသားဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကတိုက်ရိုက် download ချလို့ရတယ်တခါလေး download ဆွဲသွားရပါတော့ဒီ video ကိုကြည့်နေတဲ့လူတွေနဲ့ကပထမအဆုံး first time download ဆွဲမယ်ဆိုရင် account verify ဖြစ်ဖို့လိုတယ်ပြီးသွားရင်ဒီ product ကို download ဆွဲပါမယ်ဆိုတာကို product registration ထပ်ပြီးတော့လုပ်ဖို့လိုတယ်အဲ့ဒါကလည်းဘာမှခက်တာမဟုတ်ဘူးသူပေးထားတဲ့ fee လေးတွေကိုပြည့်စုံအောင်ဖြည့်လိုက်လို့ရှိရင်ရသွားပြီပေါ့နော်အဲ့လိုမျိုးဖြည့်ပြီးသွားလို့ရှိရင် download ချလို့ရသွားလိမ့်မယ် okay ဒါကြောင့်မလို့ဒီ video ကြည့်နေတဲ့လူတွေနဲ့ကျွန်တော်တို့မျိုး download link တိုက်ရိုက်ပေါ်မလာလို့ရှိရင်လည်းဂျားထဲမှာလုပ်စရာ process လေးတွေကြံနေတဲ့အတွက်ကြောင့်မလို့ download ဆွဲလို့မရဆိုပြီးတော့ကိုယ့်အနေကိုဘယ် process ကြံနေဆိုတာကိုတစ်ချက်ပြန်ပြီးတော့စစ်ကြည့် product registration လုပ်တာတွေဖြစ်ကြမယ်ပြီးသွားရင် account ဒီကိုယ့်ရဲ့ VMware account ဒီ verify ဖြစ်ကြမယ်Okay ဒါဆိုရင်ကျွန်တော်ဒီ ISO image file ကကျွန်တော်မှရှိပြီးသားပြီးတော့တခြားမို့ကျွန်တော်တို့မဆွဲတော့ဘူး Okay အဲ့ဒီ file ကဘာမှလဲဆိုရင်ကျွန်တော်ရဲ့ဒီမှာ Hypervisor Okay အဲ့ဒီ file Okay ကျွန်တော် VMware ဖွင့်လိုက်မယ် VMware ဖွင့်ပြီးတော့ကျွန်တော်ဒီဘာလုပ်မလဲဆိုရင်virtual machine တစ်ခုအရင်စောင့် Okay ဒီမှာ next ထပ်နေလိုက်မယ်ပြီးတော့ကျွန်တော်ရဲ့ file ကိုသွားရေးမယ် Okay ဒီ file ESXi 7 detail တည်သွားပြီ Okay installer this file ပေါ့နော်ပြီးတော့ဒီ ESXi ရဲ့နာမည်ပေးမယ် ESXi 7သူ့ကိုဒါတိမ့်မဲ့ folder ပေါ့နော် folder ပတ်လန်းကြောင်းကျွန်တော် folder အရင်ဆောက်လာအောင်မယ် Okay ESXi 7 ESXi 7ဆိုပြီး folder ဆောက်ပြီးွားတဲ့အခါမှာ ESXi 7 folder တွေကိုတော့တိမ့်မယ် Okay next ဒီမှာဒီကိုယ့်ရဲ့ processor အရေးအတွက်ပေးရမှာပေါ့နော်ကိုယ့်ရဲ့ CPU processor အရေးအတွက်ပေးရမှာကျွန်တော်ဒီလေးလုံးပေးလိုက်မယ် Okay ပြီးရင် RAM pamana ကဘယ်လောက်ပေးကောင်းလဲဆိုရင်နောက်ပိုင်းညဒီပုံမှာ vCenter ဆိုတဲ့ application တစ်ခုကိုထပ်ပြီးတော့ install လုပ်မှာဖြစ်တဲ့ကြောင့်မို့အဲ့ဒီ vCenter ကအနည်းဆုံးသူကနော်အနည်းဆုံးအနေနဲ့ RAM pamana ကသူက10 GB လောက်ထိတောင်းတာဖြစ်တဲ့ကြောင့်မို့ကျွန်တော်ဒီဘယ်လောက်ထားလိုက်မယ်ဆိုရင်11 GB လောက်ပေါ့နော်ထားလိုက်
next နေမယ်ပြီးသွားရင်ဒါ networking ပုံမှာဆိုရင် use bridge networking ကိုသုံးမယ် okay ပြီးသွားရင် scarcity ဒီမှာဘယ်လောက်သုံးမယ်ဆိုရင် space က25လောက်ပဲသုံးမယ်ပြီးတော့မှ hard disk လုံးထည့်ပြီးတော့မှလောက်ရမယ့်ကိစ္စတွေရှိရတဲ့အတွက်ကြောင့်ဒီမှာက space က25လောက်ပဲသုံးမယ်ဆိုတော့ recommended 142ပေါ့ကပေါ့နော်ဒါကဘာလဲဆိုရင် ESXi ဆိုင်မှာဒါသုံးရမယ် hard disk ပမာဏပေါ့ဒီမှာတော့25လောက်ပဲပေးလိုက်အောင်မယ် okay ပြီးသွားရင် next နှိပ်လိုက်မယ်ဒီဒါ disk file ကိုဘယ်မှာထားလိုက်မယ်ဆိုရင်ကျွန်တော်ရဲ့တိမ်မဲ့ folder ပတ်လမ်းကြောင်းထဲမှာထည့်လိုက်မယ် finish နှိပ်လိုက် okay finish နှိပ်ပြီးသွားတယ်ဒီမှာဘာလုပ်လာမလဲဆိုရင်ဒီမှာဒီ ESXi ဆိုင် installer ဒီ boot တက်လာလိမ့်မယ် okay အဲ့ဒီ boot browser ကနည်းနည်းကြာမှဖြစ်တော့ကြောင့်မလို့ကျွန်တော် video ကိုခဏ pause ထားလိုက်ပါမယ် okay ခဏဆောက်ပြီးတော့ boot တက်သွားပြီဆိုလို့ရှိရင်ဒီမှာ installation process ဆက်လာ okay ဒီမှာ installation လုပ်မယ်ဆိုရင် enter နှိပ်ပေးပါပေါ့နော်accept continue ဆိုရင် F11ဒီမှာကျွန်တော်တို့ခုနကတော့ငါပေးထားခဲ့တဲ့hard disk ပေါ့ 25GB ကိုသုံးမယ် enter နှိပ်မယ် us.4 ဒီ password ကနောက်ပိုင်း ESXi server တွေကို login ဝင်လို့ရှိရင်ဒီ password ကိုအမြဲတမ်းသုံးမှဖြစ်တဲ့ကြောင့်မလို့ဒီ password ကိုဒါမှတ်ထားသင့်တယ်ပေါ့နော်ပြီးသွားရင် password ကလည်း complex ဖြစ်ခါမယ်ဘာတွေပါမလဲဆိုရင် special character ပါမယ် capital letter small letter ရေဒါ number ပါမယ်ပေါ့နော် okay အဲ့ဒါတွေအားလုံးပါမှာဒီ password ကပေးလို့ရမယ်တခုခုလိုနေဆိုပေးလို့မရဘူးဒီမှာတော့ကျွန်တော်သုံးနေကြ password ကိုပဲပေးလိုက် okay ပြီးသွားရင် install လုပ်မယ်ဆိုဘာနေပေးရမှာလဲ F11 okay ဒီမှာ install လုပ်တဲ့ process ကြီးနည်းနည်းကြာနေမယ်ပြီးသွားရင် installation successful ဖြစ်သွားလို့ရှိရင်သူကနေသူဒီ ESXi ဆိုင်က auto reboot ကြာသွားလိမ့်မယ် okay ဒါခဏလောက်စောင့်ပေးရမယ် okay ဒီမှာ installation ပြီးသွားပြီဆိုရင် reboot ချဖို့အတွက် enter တစ်ချက်ထပ်ကောက်ပေးရမယ် okay ဒီ rebooting ကလည်းဒါနည်းနည်းစောင့်ပေးရမယ်ပေါ့နော် okay ဒီမှာ processing ဒါ installation လုပ်တဲ့ process အောင်မြင်သွားလို့ရှိလို့ရှိရင်ဒီမှာ IP လာပြနေလိမ့်မယ် okay IP လာပြနေမယ်အဲ့ဒီ IP ဒီဘာရလဲဆိုရင် DHCP နဲ့ရတဲ့ IP okay ကိုယ့်အိမ်က router ကနေပြီးတော့ကိုယ့် DHCP နဲ့ချပေးတဲ့ IP ပေါ့နော်ဒါဆိုရင်ဒီ ESXi server အလုံးလုံးမလုပ်ဘူးဒီ IP နဲ့အရင်စပြီးတော့ဝင်ကြည့်မယ် okay အရင်ဝင်မှုဆိုရင်အဲ့ IP ကဘယ်လောက်လဲ 192.168.1.4 okay မှာ advanced ကိုနှိပ်မယ် assign risk continue ပြီးသွားရင်ဒီမှာဘာလုပ်ပေးဖို့လဲဆိုရင် user name နဲ့ password user name က root password ကခုနက installation process မှာတော့ငါပေးထားခဲ့တဲ့ password okay ဒီလိုမျိုးမြင်ရပြီဆိုတာနဲ့ဒီလိုမျိုး UI ကိုမြင်ရပြီဆိုတော့ကိုကဘာသိလိုက်ရမလဲကိုလုပ်တဲ့ process ဒါ installation process ဒီအောင်မြင်သွားပြီ okay အဲ့လိုမျိုးအောင်မြင်ပေမဲ့တခုရှိရတာကဘာလဲဆိုရင်ဒီမှာရတဲ့ IP ကဘာဖြစ်နေရလဲဆိုရင် DHCP ပဲဖြစ်နေတာကိုအနေနဲ့ ESXi server တွေကိုအမြင်နဲ့ဝင်မယ်ဆိုရင်ကိုကဘာကိုသုံးပြီးဝင်ရမလဲဆိုရင်ဒီ IP ကိုသုံးပြီးတော့ဒီလို web UI ကနေပြီးတော့ဝင်ရမှာပေါ့ okay အဲ့လိုမျိုးဝင်တဲ့အခါမှာ IP ကခဏခဏပြောင်းနေအဆင်မပြေဘူးဘာကြောင့်လဲဆိုရင် server ဖြစ်တဲ့အတွက်ကြောင့်မို့ IP ဒီ static ဖြစ်တဲ့နဲ့ DHCP မဖြစ်သေးဘူးဒါကြောင့်မလို့ကိုကဘာပြောင်းမလဲဆိုရင်ဒီလိုမျိုးခဏခဏကိုကဒီ ESXi ကိုတစ်ခါဖွင့်လိုက်နောက်ပြန်ဖွင့် IP တစ်မျိုးပြောင်းလိုက်အဲ့လိုမျိုးခဏခဏ IP ကပြောင်းနေမှာပေါ့နော်အဲ့လိုမျိုးပြောင်းတာကိုမကျန်တဲ့အတွက်ကြောင့်မို့ဘာပေးမယ်ဆိုရင် static သွားပေးမယ် okay static ပေးမယ်ဆိုရင်ဘယ်ရောက်သွားမလဲ F2 ကိုနှိပ်ပေးရမယ် okay F2 ဒီ configuration လုပ်တာပေါ့နော်ပြီးသွားရင် password ရိုက်ပေးရမယ် okay ပြီးသွားရင်ဘယ်သွားမလဲ config က management network တွေကိုသွားမယ်ပြီးသွားရင် IPv4 configuration အဲ့ဒီနေရာမှာကိုကအခုလောဆယ်ဘာကြာနေရလဲဆိုရင် dynamic IPv4 address ကိုတုံးထားတာ okay တုံးထားဆိုဒီမှာ O လိုမျိုးတင်ငင်တာလေးလာပြနေပါတော့ okay အဲ့ဒါကိုမှကိုကမကြိုက်ကိုကဘာသုံးမှာလဲဆို static သုံးမှာဆိုရင်အောက်တစ်ချောင်းဆင်လိုက်ပြီးသွားရင် space bar တစ်ချက်နှိပ်လိုက် okay ပြီးသွားရင်ကိုမှဒီမှာပါပေးမယ်ဆိုရင် IP ပေးမယ် static IP ကဘယ်လိုလဲဆိုရင် 192.168.1.15 ပေးမယ်ဘာကြောင့်15ပေးရလဲလို့ဆိုရင်ကျွန်တော်အိမ်မှာသုံးထားတဲ့ဒါ router ကနေသုံးထားတဲ့ network ကဘာလို့လဲဆိုရင် 192.168.1.0 အဲ့ဒီ 1.0 range ထဲမှာရှိရဲ့ဒါ IP ကြိုက်တဲ့ IP ပေးလို့ရတယ်ကျွန်တော်အိမ်မှာက device ကလည်း15လုံးလောက်မရှိတဲ့အတွက်ကြောင့်မလို့15ပေးတာကအဆင်ပြေတကယ်လို့ဒီ video ကိုကြည့်နေတဲ့လူတွေရဲ့အိမ်မှာတကယ်လို့ device ကအလုံး20 30လောက်ရှိနေရဆိုလို့ရှိရင်ဒါတခြားတော့ဒါ90လောက်ကနေစပေးတဲ့အဆင်ပြေ 192.168.1 ဒါ50လို့ပါလို့ပေါ့နော်အဲ့လိုမျိုးစပေးတဲ့အဆင်ပြေကျွန်တော်ကတော့ device 10လုံးမကျော်တဲ့အတွက်ကြောင့်မလို့ဒါ15လို့ပေးလိုက်ရင်အဆင်ပြေပြီတကယ်လို့ကိုဒီမှာပေးတဲ့ static IP နဲ့ကိုအိမ်ကသုံးနေတဲ့ဖုန်းမှာရောက်နေတဲ့ IP နဲ့ဒါ conflict ဖြစ်နေမယ်ဆိုတော့အဆင်ပြေမှာမဟုတ်ဘူးဒါကြောင့်မလို့သူတို့နဲ့ဝေးပေးတာတော့ပိုကောင်းတယ် okay ကျွန်တော်တော့15ပေးလိုက်ပြီပေါ့နော် okay 15ပေးပြီးရင်ဘာနှိပ်ရမလဲဆိုရင် enter တစ်ချက်နှိပ်ပေးရမယ် enter နှိပ်ပြီးရင်ဘာလဲဆိုရင် exit လုပ်မယ်ဆိုရင် S ကိုတစ်ချက်နှိပ်ပေးရမယ် S key ပေါ့နော် okay ပြီးရင်ဒီမှာကိုက restart ပေါ့နော် management network ကို reset ချချင်တာလား okay yes လို့နှိပ်လိုက် okay ပြီးရင် exit ထပ်နှိပ်လိုက်ပြီးရင် logout ထပ်နှိပ်မယ် exit logout okay ပြီးရင်ကိုဒီမှာ configuration ဒါ changes လုပ်ပြီးရင်ဘာလုပ်ပေးဖို့လိုလဲဆိုရင် reset ချပေးဖို့လိုတယ် okay reset ချဖို့လည်းဘာနှိပ်မယ်ဆိုရင် F12
okay ဒီမှာ password ရိုက်မယ် okay ဒီမှာ reset ချမယ်ဆိုရင် F11 shutdown က F2 reset မို့လို့ F11 ကိုနှိပ်လိုက်မယ် okay reset ချနေတာဖြစ်တဲ့ကြောင့်မလို့ပြန်ဆောက်ပေးအောင် okay ဒီမှာ reset ချပြီးသွားတဲ့အခါမှာ ESX နဲ့ပြတ်တက်လာပြီ ESX ပြတ်တက်တဲ့အခါမှာဒီမှာကြည်လိုက်ဘာဖြစ်သွားပြီလဲခုနကကျွန်တော်တို့ပေးထားတဲ့ static IP ဖြစ်သွားပြီဒီဘေးနားမှာဗာရေးထားတယ် static ရေးထားတယ်ဒါကြောင့်မလို့ခုနကဒီ 1.4 နဲ့ခေါ်လို့မရတော့သူ့ရဲ့ IP ကဘယ်လောက်ဖြစ်သွားပြီလဲ1.15 ဖြစ်သွားတဲ့ကြောင့်မို့ IP ကိုသုံးပြီးတော့မှဒါ login ဝင်မှာပေါ့ ESX server တွေကို15ကိုရိုက်လိုက် okay F1 service continue ပြီးသွားရင်သူ့ရဲ့ username နဲ့ password ကိုရိုက်လိုက်မယ် okay ရိုက်ပြီဆိုမှဘာရောက်သွားပြီလဲ VMware ESX ကိုကျွန်တော်တို့ဒီဒါအသုံးပြုလို့ရသွားပြီ okay ဒီမှာဆိုရင် IP ကလည်းပဲကြောင်းတော့မှာမဟုတ်ဘူးကိုဘယ်တော့ပဲ shutdown ချက်ချပြန်ပြီးတော့ပဲပုံမဲ့ IP ဒီ1.15 ပဲဖြစ်နေတော့မှာဒါပေမဲ့ဒီတစ်ခုရှိတာကဘာလဲဆိုရင် ESX 7မှာကကျွန်တော်တို့ခုနကပေးထားခဲ့တဲ့ဒီ storage device ကိုသူဒီ detect မသိဘူး okay ဘာကြောင့်လဲဆိုရင်ဒါကဘလို့ဖြစ်နေရလဲပြောရမယ်ဆိုရင်ကျွန်တော်ဒီမှာပိတ်နေတစ်ချက်ပြန်ပါနော် okay ကျွန်တော်တို့အခုသုံးချနေတဲ့ topology ကဘယ်လိုပုံစံမျိုးလဲဆိုရင်အောက်မှာ physical hardware ရှိ okay physical hardware ရှိရပါတော့အဲ့ physical hardware ပေါ်မှာဘာတင်ထားလဲဆိုရင် Windows တင်ထားတာ okay အဲ့ဒီ Windows ပေါ်မှာဘာတင်ထားလဲဆိုရင် VMware workstation တင်ထားတာအဲ့ဒီ VMware workstation ပေါ်မှာဘာတင်ထားလဲဆိုရင်အခုလောလောဆယ် VMware ESX ဒါကြောင့်မလို့ဒီမှာ virtualization အလွှာတွေကအများကြီးဖြစ်နေတော့ကျွန်တော်ဒီအောက်မှာရှိနေတဲ့ hardware ကိုသူက ESX တိုင်းက detect မသိဖြစ်နေအရင်တုန်းကဒီ ESX တိုင်း 6.7 နေပါရင်ဘာလို့ကဒီ hardware ကို detect သိရဲ့အခု7မှာ hardware ကိုသိပြီး detect မသိရဲ့ပုံစံမျိုးဖြစ်နေရပါတော့ဒီမှာဆိုရင်ပထမဆုံးဘာရှိမလဲ hardware ရှိ okay အဲ့ဒီ hardware ရဲ့ပုံမှာဘာရှိလဲ Windows တင်ထားတယ် okay အဲ့ဒီ Windows ရဲ့ပုံမှာဘာရှိလဲ VMware workstation okay အဲ့ VMware workstation ပုံမှာဘာလဲ VMware ESXi okay ဒီမှာဆိုရင် virtualization အလွှာကြီးဒီလိုကြီးဖြစ်နေတဲ့အတွက်ကြောင့်မလို့ဒီ VMware ESXi အနေနဲ့ဘာလို့မသိဘူးလဲသူဒီအောက်မှာရှိနေတဲ့ hardware ကိုတခါတလေ hard disk မှာ detect မသိဘူးဖြစ်နေတတ်တယ် okay အဲ့ဒီပြဿနာကိုဖြေရှင်းဖို့အတွက်ဘာလုပ်ဖို့လိုလဲဆိုရင် hard disk နောက်တစ်လုံးထပ်ထည့်ဖို့လိုတယ် hard disk နောက်တစ်လုံးထည့်ရဆိုတာက virtual ရထည့်ရပြီးတော့နော်တကယ် physical hard disk ကိုထည့်ရမှာမဟုတ်ဘူးဘာမှတော့ထည့်မှာလဲဆိုရင်ဒီ VMware workstation မှာတော့ထည့်မှာ okay ဒါဆိုရင်အဲ့လိုမျိုး hard disk ထည့်ထည့်ဖို့အတွက်ဘာလုပ်အောင်မလဲဆိုရင်ဒီဥစ္စာကို power ခဏပိတ်လိုက်ဖို့လိုအပ်တယ် okay အခုတော့ power မပိတ်ခင်မှာကိုယ့်ရဲ့ hard disk ကို detect သိလားမသိလားဘာမှသွားကြည့်လို့ရတယ်ဆိုခုနကဒီမှာ storage နေရာမှာသွားကြည့်လိုက် storage နေရာမှာဘာပြနေလဲ0ဆိုပြီးတော့ပြနေ okay အဲ့လို story မှာ0ပြနေတဲ့သဘောတက်ကဘာလဲဆိုရင် ESX တိုင်းမှာ hard disk မရှိဘူးလို့ဆိုပြီးပြနေတကယ်ကျတော့ ESX တိုင်းမှာ hard disk မရှိလားဆိုရင်ရှိတယ်ဘာမှသွားကြည့်လို့ရဆိုရင် data store ကိုတစ်ချိန်နဲ့ device ကိုတစ်ချက်နဲ့အဲ့ဒီ device မှာကြီး24 GB လို့ပြောထားတာရှိအဲ့24 GB ဒီခုနကတော့ဒီ VMware workstation မှာဒါ VMware create တော့ကပေးထားတဲ့ hard disk ပမာဏအဲ့ဒီ hard disk ပမာဏကို तू ကသိတယ်ဒါပေမဲ့ तू ကဘာအတွက်ပဲသိရဆိုရင် boot အတွက်သုံးဖို့ပဲသိရတကယ်ကျွန်တော်နောက်ပိုင်းလုံးမဲ့ process တွေအတွက်သုံးရမယ် storage hard disk ကို तू က detect မသိဘူးဖြစ်နေတယ်ဒါကြောင့်မလို့အဲ့ဒါကိုဘာလုပ်ဖို့လိုလဲဆိုရှင်နောက်ထပ် hard disk တစ်လုံးထပ်ထည့်ပြီးနောက်ထပ် data store တစ်ခုထပ်ဆောက်ပေးဖို့လိုအပ်တယ် okay အဲ့ဒီပြဿနာကိုဖြေရှင်းဖို့အတွက်ဘာလုပ်မလဲဆိုရင် hard disk တစ်လုံးထည့်လိုက်မယ် hard disk တစ်လုံးထည့်ဖို့အတွက် ESX ကိုခဏ power ပြန်ပိတ်ရ okay power off လိုက်ပြီ off ရဒီမှာ right click နှိပ်လိုက် okay right click နှိပ်ပြီးဘယ်ကိုသွားမလဲ setting ထဲကိုသွား okay setting ထဲမှာ add ကိုနှိပ်လိုက် add ထဲမှာ hard disk okay hard disk မှာနောက်ထပ် hard disk တစ်လုံးကဘယ်လောက်ထည့်မလဲဆိုရင်8GB ရှိတဲ့ hard disk တစ်လုံးထည့်ပြီဒါကြောင့်လဲဆိုရင်နောက်ပိုင်း vCenter ဆိုတဲ့ application ကိုထပ်ပြီး install လုပ်ရမယ်အဲ့ဒီ vCenter ဒီအနည်းဆုံး hard disk 8GB ရှိမှသူက install လုပ်လို့ရတာဖြစ်တော့ကြောင့် 8GB ကိုထည့်လိုက်မယ်ပြီးတော့ next okay အဲ့ဒါကိုဘယ်ထဲထည့်မယ်ဆိုရင် ESX 7 folder လေးကိုထည့်လိုက်မယ် finish okay နှိပ်လိုက် okay ဒီမှာဆိုရင် hard disk ဘယ်နှလုံးဖြစ်သွားပြီလဲ2လုံးဖြစ်သွားပြီ okay အဲ့ဒီ hard disk နှလုံးနေရာမှာ power ပြန် on လိုက်မယ်နော်အဲ့ဒီနှလုံး attach လုပ်ပြီးသွားရင် power ပြန် on လိုက်မယ်ဒီမှာဘူးပြန်တက်လာပြီဆိုရင်ဘာရပါ යි လဲဒီမှာ IP ပေါ်လာပြီဆိုရင်အဲ့ဒီ IP နဲ့ပြန်ပြီးတော့ login ဝင်မယ်ဒါကို reload ပြန်လုပ်လိုက်မယ်နော် okay ဒီမှာကြည့်လိုက်ဒီမှာဘယ်ကိုသွားမလဲဆိုရင် storage တွေကိုသွား storage တွေမှာ device ဆိုတဲ့ tab ကိုသွား okay ဒီမှာအများကြီးရွေးလို့ရနော် device ဆိုတဲ့ tab ထဲမှာခုနကတော့ဘာရှိလဲ hard disk ဒီ25တလုံးနဲ့ပဲရှိတယ်အခုဒီ hard disk ဒုတိယတလုံးထပ်ပေါ်လာပြီအဲ့ဒါဒီဘယ်လောက်လဲဆိုရင် 18GB okay အဲ့ဒီ 18GB ကိုဘာလုပ်မလဲဆိုရင် partition ပိုင်းပြီးတော့မှဒီ ESX အသုံးပြုလို့ရအောင်လုပ်မယ် okay ဒီမှာ storage device ဒီမှာ hard disk 18GB ကိုနှိပ်လိုက် okay ပြီးသွားရင် new data store okay new data store ထဲမှာ data store 1ဆိုပြီးပေးလိုက် next okay use full day ပြီးသွားရင် next finish
Okay အဲ့လိုမျိုးပြီးသွားပြီဆိုရင်ကိုယ်လုပ်ရတဲ့ process ကအောင်မြင်လားမအောင်မြင်လားဘာမှမသိကြည့်လို့ရတယ်ဆိုရင် story ထဲကိုသွားကြည့်လိုက် okay story တွေက data store နေမှာတော့ဒီမှာဘာပြလာပြီလဲ headed ဆိုပြီးတော့လာပြနေအရင်တော့ကဒီမှာဆိုရင် data store နေမှာဘာမှမရှိဘူးအခုကမှဒီ device ကိုသွားပြီးတော့ဒီ headed ကို data store နေနဲ့ပြောလိုက်တော့မှဘာရှိသွားပြီလဲဒီမှာ data store 1ဆိုပြီးတော့မှခုနကဆောက်ထားခဲ့တဲ့ဥစ္စာပေါ်လာပြီ okay အဲ့ဒါဆိုရင်ဘာဖြစ်သွားပြီလဲဆိုရင် ES အနေနဲ့သူ့မှာ data store ရှိမှန်ကိုသူက data သိသွားပြီဒါဆိုရင်ကိုကဒီ data store တွေကိုဝင်ပြီးတော့မှဒါ file တွေသိမ်းတာလို့ပြီးသွားရင်နောက်ထပ် virtual machine တွေထပ်ဆောက်တာလို့လုပ်လို့ရသွားပြီ okay ဒါဆိုရင်တော့ဒီ video မှာတော့ဗာပဲဆိုရင်ဒီ ES ကို install လုပ်တဲ့ပုံစံကိုပြသွားတယ်ပြီးသွားရင်ဒီ data store create လုပ်တာကိုပြသွားတယ် okay ဒါဆိုရင်တော့ဒီ video မှာတော့ဒီလောက်ပါပဲနောက် video ရောက်လို့ရှိရင်ဒီ ES တွေကဘယ်နှလုံးရှိမှဆိုရင်နှလုံးသုံးလုံးလေးလုံးပေါ့နော်ဒီလို ES တွေအများကြီးကိုမှစုပေါင်းပြီးတော့ VCP ဆိုတဲ့ application နဲ့ဘာလုပ်မှာလဲဆိုရင် manage လုပ်လို့ရအောင်လုပ်မယ်ဒါကြောင့်မလို့ဒီ VCP ဆိုတဲ့ application ကိုဘာမှ install ထပ်လုပ်မယ်ဆိုရင်ဒီ ES တွေစာပါပေါ်မှာပဲ install ထပ်လုပ်မယ်ဒါဆိုရင်ပုံစံကဘယ်လိုဖြစ်သွားမလဲဆိုရင်ဒီ ES ဆိုတဲ့အပေါ်မှာပဲနောက် layer တစ်ခုထပ်ပေါ်လာ okay အဲ့ဒါကဘာလဲဆိုလို့ရှိရင် VCP ဒါဆိုရင်အလွှာကြီးကအများကြီးဖြစ်သွားပြီเนาะ hardware ပေါ်မှာပါလေ window ပေါ်မှာပါလေ VMware workstation VMware workstation ပေါ်မှာ VMware ESXi VMware ESXi ပေါ်မှာပါလေ VCP ဆိုတဲ့ application ကိုတင်ပြီးတော့မှအသုံးပြုမှာဒါဆိုရင်ဒီကြားထဲမှာ layer တွေကအများကြီးကိုဖြစ်သွားတာပေါ့ဒါဆိုတော့ဒီ video မှာတော့ဘာလို့သိသွားပြီလဲဆိုရင်ဒါကိုယ့်ရဲ့ VMware workstation ပေါ်မှာ ESXi ကိုဘယ်လို install လုပ်ရမလဲဆိုတော့သိသွားပြီနောက် video ရောက်လို့ရှိရင်တော့ဒီ ESXi ပေါ်မှာထပ်ပြီးတော့မှ VCP application ကိုဘယ်လို install လုပ်လဲဆိုတာကိုထပ်ပြီးတော့ရှင်းပြပေးသွားမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်